။အရာသည်ပရီးမီးယားလိဂ်ကိုတန်းတက်လာတဲ့အသင်းတွေကိုကြည့်မယ်ဆိုရင်ဟူစီးတီးဟာလူများရဲ့ခံမှန်းချက်ထဲမှာတန်းပြန်ဆင်းမဲ့အသင်းတစ်သင်းဖြစ်သတ်မှတ်ခံထားရတဲ့အသင်းတစ်သင်းဖြစ်တယ်။ဒါပေမဲ့မနေ့ညကတော့အဲ့ဒီဟူစီးတီးကိုပဲယူနိုက်တက်က2-0ဆိုတဲ့ရလဒ်နဲ့ရှုံးနေသွားခဲ့တယ်။အသင်းကြီးတွေကရာသီတစ်လျှောက်အသင်းငယ်တွေကိုရှုံးနေတတ်တာကျွန်တော်ဘောလုံးမှာထူးဆန်းတဲ့အရာတော့မဟုတ်ပါဘူး။ဒါပေမဲ့ဒီရှုံးပွဲရဲ့အရေးကြီးဆုံးချက်ကရက်သန်းမဟုတ်ပါဘူး။ယူနိုက်တက်ကပွဲကိုဘယ်လိုချင်းကပ်ခဲ့လဲ။မိုက်ကယ်ကာရွတ်အနေနဲ့ဘယ်လိုဂိမ်းပလန်နဲ့ပွဲထွက်လာခဲ့လဲ။ဟူစီးတီးရဲ့တက်တီကယ်ဆက်ကိုဘာကြောင့်မဖြေရှင်းနိုင်ခဲ့လဲ။ယူနိုက်တက်ကဘာကြောင့်ဒီလောက်ထိရောက်မှုမရှိတဲ့အသင်းတစ်သင်းလို့ဖြစ်သွားခဲ့လဲ။အဲ့ဒီမေးခွန်းတွေကပိုပြီးစိတ်ဝင်စားဖို့ကောင်းပါတယ်။ဘာကြောင့်လဲဆိုရင်ဒီပွဲကဆက်ပြီးကနေနှစ်ကူပေးလိုက်ရလို့ရှုံးသွားတာထက်ပိုပြီးလက်ဆိုင်တဲ့တက်တီကယ်ပြဿနာတွေကိုဖော်ပြနေတဲ့ပွဲတစ်ပွဲဖြစ်နေလို့ပါပဲ။ဒီနေ့ဒီဗီဒီယိုမှာတော့ယူနိုက်တက်ရဲ့အလုံးမဖြစ်ခဲ့တဲ့ဂိမ်းပလန်ကာရွတ်ရဲ့လူထုတ်ပုံနဲ့တက်တီကယ် decision တွေဘက်ဖိုင်နဲ့ low block ထိုင်ကစားတဲ့အသင်းတွေကိုရင်ဆိုင်တဲ့အခါ United ရဲ့ tactic structure ကဘာကြောင့်ပြဿနာတက်နေလဲ။နောက်ပြီးဟူစီးတီးကကာရွတ်ရဲ့ဂိမ်းပလန်ကိုဘယ်လိုဖျက်ဆီးသွားခဲ့လဲဆိုတာကိုအချက်၃ချက်နဲ့ဆွေးနွေးသွားမှာဖြစ်ပါတယ်။နံပါတ်၁ကာရွတ်ရဲ့ဂိမ်းပလန်ဘာကြောင့်အလုံးမဖြစ်ခဲ့တာလဲ။ပထမဆုံးပြောရမယ်ဆိုရင်ဒီနေ့ပွဲမှာကာရွတ်ချင်းကပ်ခဲ့တဲ့ဂိမ်းပလန်ကိုအရင်ဆုံးစမ်းစစ်ရမှာပါ။ United ဟာပုံမှန်တိုင်း 4-2-3-1 formation နဲ့ပွဲထွက်လာခဲ့တာဖြစ်ပါတယ်။ဒါပေမဲ့လူထုတ်ပုံနဲ့ positioning ကိုသေချာကြည့်လိုက်ရင်ကာရွတ်အနေနဲ့ဒီနေ့မှာပွဲကို dominate လုပ်ဖို့ဘောလုံးကိုအဓိကထိန်းချုပ်ဖို့ဖြစ်တယ်ဆိုတာကိုမြင်နိုင်ပါတယ်။မက်ဖီမှာ technical ability ကောင်းတဲ့ကစားသမားတွေကိုအသုံးပြုပြီး ball progression လုပ်ဖို့ central area ကို overload လုပ်ဖို့နဲ့ combination play တွေကနေ UCD ရဲ့ defensive shape ကိုဖျက်ဆီးဖို့ကြိုးစားခဲ့တာဖြစ်ပါတယ်။ theory ကတော့ဒီ game plan ကမှားတယ်လို့ပြောလို့မရပါဘူး။ဒါပေမဲ့ပြဿနာကပြိုင်ဘက်က UCD ဖြစ်နေတာဖြစ်တယ်။ဦးသီးသီးဟာဒီပွဲကိုဘောလုံးရှင်လူကိုမဟုတ်ဘဲစပေးတွေကိုကာကွယ်ဖို့ရည်ရွယ်ပြီးတော့ဝင်လာခဲ့တာဖြစ်ပါတယ်။သူတို့က United ကို position ပေးဖို့အစကတည်းကသုံးဖြတ်ပြီးသားပါ။ United ကဘောလုံးကင်ထားနိုင်ဖို့ပြင်ဆင်လာတယ်။ဦးသီးသီးက United ကိုဘောလုံးပေးကင်ဖို့ပြင်ဆင်လာတယ်။ဒီနေရာမှာပဲကာရွတ်ရဲ့ game plan ဟာဦးသီးသီးရဲ့ထောင်ချောက်ထဲကိုစတင်ဝင်ရောက်သွားခဲ့တာဖြစ်ပါတယ်။ United ကဘောလုံးကင်ထားနိုင်ခဲ့တယ်။percentage လည်းကောင်းခဲ့တယ်။ဒါပေမဲ့အဲ့ဒီ position တွေကဟူစီးတီးကိုထိခိုက်စေခဲ့တဲ့ position တွေမဟုတ်ခဲ့တာကိုကျွန်တော်တို့တွေ့ခဲ့ရတယ်။ဟူစီးတီးအတွက်အန်တယ်မရှိတဲ့ position တွေဖြစ်နေခဲ့တာဖြစ်တယ်။ back five နဲ့ low block ထိုင်တဲ့အသင်းတစ်သင်းကိုရင်ထိုင်တဲ့အချိန်မှာဘောလုံးကင်ထားနိုင်တာတဲ့စပိတ်ကိုဘယ်လိုဖန်တီးရမလဲဆိုတာကပိုပြီးရေးကြည့်ပါတယ်။ဒါပေမဲ့ United က space ဖန်တီးဖို့ထက် ball retention ကိုပိုပြီးဦးစားပေးနေခဲ့တာကိုတွေ့ခဲ့ရတယ်။ဒီနေရာကိုကြည့်လိုက်ရင်ဟူစီးတီးရဲ့ game plan ဘယ်လောက်ရှင်းလဲဆိုတာကိုမြင်နိုင်ပါတယ်။ဟူစီးတီးက defensive shape မှာ 5-1 shape ကိုအရန် combat ဖြစ်အောင်တည်ဆောက်ထားတာဖြစ်ပါတယ်။ back five က penalty area ရှိကိုကာကွယ်ထားသလို midfield ယောက်ကလည်းအဲ့ဒီရှေ့မှာရပ်တည်နေခဲ့တာဖြစ်ပါတယ်။ဒီရှေ့ရဲ့အဓိကရည်ရွယ်ချက်က United ရဲ့ central overload ကိုဖျက်ဆီးဖို့ဖြစ်ပါတယ်။ကာရွတ်ရဲ့ plan က midfield နဲ့ half space တွေမှာ numerical advantage ရအောင်ဖန်တီးပြီး combination play တွေကနေ final တာထဲကိုဝင်ဖို့ဖြစ်ပေမဲ့ဟူစီးတီးကအဲ့ဒီ channel တွေအားလုံးကိုကြိုတင်ပိတ်ထားခဲ့တာဖြစ်ပါတယ်။ဒီပုံကြည့်ရင် United ကဘောလုံးကင်ထားနိုင်ပေမဲ့ central area ထဲမှာ forward pass ပေးတဲ့ option မရှိသလောက်ဖြစ်နေခဲ့တာကိုတွေ့ရပါလိမ့်မယ်။နံပါတ်10ကိုပိတ်ထားတယ်။ half space နှစ်ဖက်စလုံးကိုပိတ်ထားတယ်။ between line မှာဘောလုံးလက်ခံမဲ့ player တွေကိုလည်းဟူစီးတီးကွင်းလယ်ကစားသမားတွေကအနီးကပ်စောင့်ကြည့်ထားတာကိုကျွန်တော်တို့မြင်တွေ့ရလိမ့်မယ်။အဲဒါကြောင့် United ဟာသူတို့ပြင်ဆင်လာတဲ့ central coordination ဖို့ကိုမကစားနိုင်တော့ပဲ ball circulation ကို wide area ဘက်ကိုပြောင်းပေးနေခဲ့ရတာတွေကိုတွေ့ရလိမ့်မယ်။တနည်းအားဖြင့်ဟူစီးတီးက United ကိုသူတို့မကစားခြင်းတဲ့နေရာကိုသွားကစားခိုင်းတဲ့ပုံစံမျိုးကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်။ฟุตบอลမှာဒီလိုအခြေအနေမျိုးကိုပြိုင်ဘက်က play direction ကို control လုပ်ထားတယ်လို့ပြောလို့ရှိပါတယ်။ဟူစီးတီးက United ကို central area ကနေအန်ဒီပေးခွင့်မပြုဘဲဝင်းလေစီကိုတမင်တကာလမ်းကြောင်းပြောင်းပေးနေခဲ့တာဖြစ်ပါတယ်။ဒါပေမဲ့ပြဿနာက United က win overload တွေမရှိခဲ့ဘူး။ isolation situation တွေမဖန်တီးနိုင်ခဲ့ဘူး။ cross pressure တွေကလည်းတိတ်မကောင်းခဲ့တာကိုတွေ့ခဲ့ရတယ်။ဒါကြောင့်ဟူစီးက United ကိုပြင်ဘက်စီတွန်းပို့လိုက်တဲ့အချိန်မှာ United တိုက်စစ်ကထမ်းမြက်မှုမရှိတော့ဘဲခမိုင်းရလွယ်ကူသွားခဲ့တာကိုမြင်တွေ့ခဲ့ရတယ်။ဒီတပုံတဲကပဲကာရွတ်ရဲ့ central overload plan ဘာကြောင့်အလုံးဖြစ်ခဲ့လဲဆိုတာကိုရှင်းရှင်းလင်းလင်းပြနေခဲ့တာဖြစ်ပါတယ်။ဒါကြောင့်ပဲပွဲတစ်လျှောက်လုံး United ကဘောလုံးကင်ထားပေမဲ့ဟူစီးတီးရဲ့ defensive block ကိုတကယ်ထိခိုက်စေခဲ့တဲ့အခြေအနေတွေကရန်နေခဲ့တာဖြစ်ပါတယ်။ကျွန်တော်မြင်ရဒီရှုံးပွဲရဲ့အစားဆက်ပြီးနှစ်ခုမဟုတ်ခဲ့ပါဘူး။ကာရွတ်ရဲ့ game plan ကဟူစီးတီးရဲ့ tactical approach နဲ့ကိုက်ညီခဲ့တာကဒီရှုံးပွဲရဲ့ပထမဆုံးသောအကြောင်းရင်းဖြစ်ပါတယ်။နံပါတ်2ကာရွတ်ရဲ့လူထုတ်ပုံမှာနဲ့ wide area တွေမှာအန်ဒီရဲ့မဖန်တီးနိုင်ခြင်းဟူစီးတီးက United ကို central area ကနေကစားခွင့်မပေးပဲ
white area စီကိုတွန်းပို့နေတဲ့အချိန်မှာကာရီရဲ့လူထုတ်ပုံကပိုပြီးမေးခွန်းထုတ်စရာဖြစ်လာခဲ့ပါတယ်။ဘာကြောင့်လဲဆိုရင် United ကဒီနေ့ပွဲမှာ white area ကနေအန်ဒီရဖန်တီးရမယ်ဆိုတာသိတာနေခဲ့ပြီမဲ့ကာရီရဲ့လူထုတ်ပုံကအဲ့ဒီအတွက်အကောင်းဆုံးဆက်အပ်မဖြစ်ခဲ့ပါဘူး။တို့သဖြင့်တင်းကိုတေးရောက်လာတဲ့ကွင်းလေကစားသမား2ယောက်ကိုတွဲဖက်သုံးပြလိုက်တာကလည်း midfield control ဘိုင်းမှာ stability မရှိသေးခဲ့သလို understanding ဘိုင်းမှာလည်းအားနည်းချက်တွေဖြစ်ပေါ်လာခဲ့တာဖြစ်ပါတယ်။ theory က technical quality ပိုကောင်းလာနိုင်ပြီမဲ့တကယ်တမ်းပွဲထဲမှာဦးစီးတီးရဲ့ quintet block ကိုဖြိုခွဲဖို့လိုအပ်တဲ့ chemistry နဲ့ timing တွေကိုမတွေ့ခဲ့ရပါဘူး။ industry ဘိုင်းမှာရော aggressive ဖြစ်မှုဘိုင်းမှာပါအားနည်းမှုတွေရှိနေခဲ့တာကိုကျွန်တော်တို့မြင်တွေ့ခဲ့ရတာဖြစ်ပါတယ်။ဒါ့အပြင်ဒိုဂူကိုလက်ဝဲမှာထားလိုက်တာကလည်း United ရဲ့တိုက်စစ်ကိုထိခိုက်စေခဲ့တယ်လို့ပြောရမှာပါ။ဒိုဂူရဲ့အားသာချက်က space attack လုပ်တာ overlap run တွေလုပ်တာနဲ့ transition situation တွေမှာအချိန်သုံးတာတွေကိုအားသာတာဖြစ်ပါတယ်။ဒါတွေကအသင်းကြီးတွေနဲ့တွေ့တဲ့အခါကိုက transition play ဆော့တဲ့အချိန်မှာသုံးဝင်တာမျိုးပါ။ဒါပေမဲ့ဒီနေ့လို low block ထိုင်တဲ့အသင်းကိုရင်ဆိုင်တဲ့အချိန်မှာသူ့ကို touch line မှာကတ်ထားပြီး 1+1 situation တွေကိုဖန်တီးခိုင်းတဲ့အချိန်မှာတော့ဒီလိုຢာတွေကိုပြုလုပ်နိုင်ခဲ့ခြင်းမရှိတာက United တိုက်စစ်ကိုကတ်ခဲစေခဲ့တယ်လို့ပြောရမှာဖြစ်ပါတယ်။ဒီလိုຢာမျိုးကလည်းဒိုဂူစီမှာမရှိတဲ့အားနည်းချက်ဖြစ်ပါတယ်။တစ်ဖက်မှာဒိုဂူကိုလက်ဝန်းမှာပို့လိုက်တဲ့အချိန်မှာခွင်ဟာကို center forward ဖြစ်အသုံးပြုခဲ့တာကလည်းဦးစီးတီရဲ့ center back 3 ယောက်ကြားမှာပိတ်မိနေသေးခဲ့တာဖြစ်တယ်။ခွင်ဟာအနေနဲ့ traditional number 9 တယောက်မဟုတ်ခဲ့တဲ့အတွက်သူ့ရဲ့အကောင်းဆုံးပုံစံကလိုင်းကြားတဲ့ကဆင်ကစားတာ space တွေကိုရွှေပြောင်းဖန်တီးတာ combination play တွေလုပ်တာတွေဖြစ်ပါတယ်။ဒါပေမဲ့ဦးစီးတီက center zone ကိုပိတ်ထားတဲ့အချိန်မှာခွင်ဟာရဲ့အားသာချက်အကုန်လုံးကပျောက်ကွယ်သွားခဲ့တယ်လို့ပြောရမှာပါ။ Ryan မှာအမဘူးရှိနေပြီမဲ့ United ဘက်က ball progression များစုကဘယ်ဘက်ချမ်းကိုပဲဦးတည်နေခဲ့တာကြောင့်သူ့ရဲ့ threat ကိုလည်းအပြည့်အဝမသုံးချနိုင်ခဲ့တာကိုတွေ့ခဲ့ရလိမ့်မယ်။ရှားလက်အနေနဲ့ United ဟာ win rate စီကိုဘောလုံးရောက်သွားတယ်။ဒါပေမဲ့ win rate စီကိုရောက်သွားတဲ့အခါအန်ဒီရဲ့ဖန်တီကိုလိုအပ်တဲ့ pressure ရှိမနေခဲ့တာကိုတွေ့ခဲ့ရတယ်။ right over လုံးမရှိဘူး။ under lapping run တွေမရှိခဲ့ဘူး။ power attack လုံးမဲ့ player ရေအတွက်နည်းနေခဲ့တာကိုတွေ့ခဲ့ရတယ်။ဒါကြောင့်လည်း United က cross တွေပဲတင်နေခဲ့တာကိုတွေ့ရလိမ့်မယ်။ cross တင်တဲ့အခါမှာလည်း target လည်းရှင်းရှင်းလင်းလင်းမရှိခဲ့တာကိုကျွန်တော်တို့မြင်တွေ့ရလိမ့်မယ်။ဒီချက်ကကာရီရဲ့လူထုတ်ပုံမှာကြီးမားတဲ့ပြဿနာတစ်ခုလို့မြင်မိတယ်။ဦးစီးလေးက central area ကိုပိတ်လိုက်တဲ့အချိန်မှာ United ဟာ white area ကနေတိုက်စစ်ဆင်မှုအတင်းကျပ်ပြောင်းကစားခိုင်းတဲ့အခြေအနေမျိုးကိုဖြစ်သွားခဲ့ရတယ်။ဒါပေမဲ့ပြဿနာက cross တွေတင်နေတဲ့အချိန်မှာ final third ကိုရောက်သွားတဲ့အချိန်မှာ United မှာအဆုံးသတ်မဲ့ကစားသမားကရှိမနေခဲ့တာကိုတွေ့ခဲ့ရတယ်။ဒီပုံကိုကြည့်လိုက်ရင်ပိုရှင်းသွားလိမ့်မယ်။ပုံမှန်အပြင် cross တစ်လုံးတင်တော့မယ်ဆိုရင်ပေါက်ထဲမှာအဓိကသုံးသပ်ရမယ့်ကစားသမားကတိုက်စစ်ကစားသမားဖြစ်ရမှာပါ။ဒါပေမဲ့ဒီပုံမှာတိုက်စစ်ကစားသမားဖြစ်ကစားနေတဲ့ကွင်ဟာကဘောက်အပြင်ဘက် half space နေရာကိုရောက်နေပြီးဂိုးနဲ့အနီးဆုံးနေရာမှာရှိနေတာကဒိုဂူဖြစ်နေပါတယ်။တနည်းအားဖြင့် United ရဲ့အကောင်းဆုံးသုံးသပ်ရမယ့်ကစားသမားကသုံးသပ်ရမယ့်နေရာမှာရှိနေခဲ့တာမဟုတ်ပဲသုံးသပ်ရမယ့်နေရာမှာရှိနေခဲ့တာက win profile ကစားသမားဖြစ်နေတဲ့ဒိုဂူဖြစ်နေခဲ့တာဖြစ်ပါတယ်။ဒီလို situation ကိုပွဲစဉ်တစ်လျှောက်လုံးမှာခဏခဏကျွန်တော်တို့တွေ့ခဲ့ရတာဖြစ်ပါတယ်။ခွင်ဟာကဘောလုံးလာယူဖို့ lane up play လုပ်ဖို့ space ရှာဖို့အောက်ကိုဆင်းလာတဲ့အချိန်မှာပေါက်ထဲကိုသုံးသက်ပြုလုပ်ရမယ့်နေရာကလွတ်သွားခဲ့တယ်။အဲ့ဒီနေရာကိုဒိုဂူကဝင်ဖြစ်နေပြီမဲ့ဒိုဂူကတိုက်စစ်ကစားသမားတစ်ယောက်မဟုတ်ပါဘူး။ penalty ပေါက်ထဲမှာ movement တွေ position နဲ့သုံးသက်တွေကိုတိုက်စစ်တစ်ယောက်လိုပြုလုပ်နိုင်ခြင်းမရှိခဲ့တာကိုတွေ့ခဲ့ရတယ်။ဒါကြောင့် United က cross တွေတင်နိုင်ပြီမဲ့ cross ရဲ့အဆုံးသက် quality ကချိရောက်မှုမရှိခဲ့တာကိုကျွန်တော်တို့မြင်တွေ့ခဲ့ရတယ်။ဦးစီးတီး defender တွေအနေနဲ့လည်းကာကွယ်ရတာပိုလွယ်ကူသွားခဲ့တယ်လို့ပြောလို့ရတယ်။ဘာကြောင့်လဲဆိုရင်သူတို့ဟာတိုက်စစ်တယောက်ကိုထိန်းချုပ်နေရတာမဟုတ်ပဲ win player တယောက်ခံစစ်ကစားသမားတယောက်ကိုထိန်းနေရတာဖြစ်ခဲ့လို့ပါ။ကျွန်တော်မြင်ရကာရီရဲ့အကြီးမားဆုံး tactical mistake တစ်ခုကကွင်ဟာကို force 9 ဆန်ဆန်လွတ်လပ်ခွင့်ပေးထားပေမဲ့သူထွက်သွားတဲ့အဆုံးသက်ဇုံတွေကိုရည်သွေးရှိတဲ့တိုက်စစ်ကစားသမားတယောက်ကိုမဖြည့်ဆည်းနိုင်ခဲ့တာဖြစ်တယ်။ဒီလိုကြောင့်United ရဲ့တိုက်စစ်တွေဟာဘေးရအဆင့်ထိရောက်ပြီးမဲ့ final action ရောက်တဲ့အချိန်မှာအန်ဒီမရှိတော့ပဲတတ်မဲ့သွားခဲ့တာဖြစ်ပါတယ်။ဒါကြောင့်ဟူစီတီက United ကို win rate စီကိုတွန်းပို့ခဲ့တဲ့ game plan ဟာပိုပြီးအောင်မြင်သွားခဲ့တာဖြစ်ပါတယ်။ကျွန်တော်မြင်ရဒီနေ့ပွဲမှာကာရွရဲ့အကြီးမားဆုံးမှာကဟူစီတီကဘယ်နေရာကိုကစားခိုင်းနေလဲဆိုတာကိုသိပြီမဲ့အဲ့ဒီနေရာမှာအနိုင်ယူနိုင်မဲ့လူထုတ်ပုံမျိုးကိုပြန်လဲမပြင်ဆင်နိုင်ခဲ့တာဖြစ်ပါတယ်။ဟူစီတီက United ကို win rate စီကိုပို့တယ်။ကားတက်ကလည်း win rate စီကိုရောက်သွားတဲ့အချိန်မှာအန်ဒီမှာဖန်တီးနိုင်တဲ့ line up ကိုပဲအသုံးပြုခဲ့တာလို့ပြောလို့ရတယ်။ဒါကြောင့် United ဟာ goal threat ဖြစ်ပြောင်းလဲနိုင်ခဲ့ပဲတတ်မဲ့တဲ့ position ဖော်ဖို့ဖြစ်ပဲကစားနေခဲ့တာကိုတွေ့ခဲ့ရတယ်။ဒီအားနည်းချက်ကိုကာရွအနေနဲ့ဒုတိယပိုင်းမှာဒိုဂူကိုထုတ်ပြီး Redford ကိုထည့်သွင်းပြီးပြောင်းလဲခဲ့တာကိုမြင်တွေ့ခဲ့ရတယ်။ဒါလည်း user ဘက်ရကြည့်မယ်ဆိုရင် Redford ဝင်လာတာက United ရဲ့ Belgian တိုက်စစ်ကိုပို့ပြီးတိုက်ရိုက်ဖြစ်စီကို 1+1 chain တွေကိုဖန်တီးနိုင်မှုကိုစီတီရဲ့ defensive line ကိုပို့ပြီးအလုံးရှုပ်ခိုင်းစေဖို့ရည်ရွယ်ခဲ့တာဖြစ်ပါတယ်။
ဒါပေမဲ့ဒီပွဲမှာ United ရဲ့ tactical problem က Bradford ဝင်လာပေမဲ့ပြောင်းမသွားခဲ့တာကိုတွေ့ခဲ့ရတယ်။ဒီပုံကိုကြည့်လိုက်ရင်ပိုပြီးရှင်းသွားလိမ့်မယ်။ UCD ရောနဲ့ defensive shape ကိုတည်ထားတယ်။ဒီလိုချိန်တွေမျိုးမှာ wide area ကိုအများဆုံးသုံးချပြီး defensive line ကိုဆွဲချရမယ်အစား United တိုက်စစ် player တွေက central area တွေကိုပဲထပ်ပြီးတော့စုပြုံနေကြတာကိုတွေ့ရလိမ့်မယ်။ right wing player ဖြစ်တဲ့ Ambu ကိုကြည့်လိုက်ရင် center forward နေရာထိဝင်နေရာယူထားတယ်။ Quinn ဟာလည်း right half space ထဲမှာရှိနေတယ်။ Bruno ကလည်း central channel ထဲမှာရှိနေခဲ့တယ်။တနည်းအားဖြင့် United တိုက်စစ်ကစားသမား3ယောက်လုံးဟာ UCD ကအများဆုံးကာကွယ်ထားတဲ့ဇုံတဲကိုပဲဝင်ရောက်နေကြတာကိုကျွန်တော်တို့တွေ့ရလိမ့်မယ်။အဲ့ဒီအချိန်မှာ wide area မှာနေရာယူပေးမဲ့ player wide area ကိုဆွဲဖြန့်ပေးမဲ့ player မျိုးတပန်းစစ်ကို 1+1 ခြေနေတွေကိုဆက်ခေါ်မဲ့ player ရှိမနေခဲ့တာကိုတွေ့ရလိမ့်မယ်။ UCD လို 5-4-1 low block အသင်းတွေကတိကျဒီလိုဖြစ်စေခြင်းခဲ့တာဖြစ်ပါတယ်။ center area ကိုပိတ်မယ်။ high space ကိုပိတ်ထားမယ်။ပြိုင်ဘက်ကို wide area ကနေအသုံးမချနိုင်အောင်ဖိအားပေးမယ်။ဒီပုံမှာဆိုရင် UCD ရဲ့ defensive shape ထဲမှာ United ရဲ့ attacker တွေကိုယ်တိုင်ဝင်ပိတ်မိနေတဲ့ပုံစံမျိုးကိုကျွန်တော်တို့မြင်တွေ့ရမှာဖြစ်တယ်။ half space တွေမရတဲ့အချိန်မှာ wide area ကိုအသုံးပြုရမှာဖြစ်ပြီးမြဲ wide area မှာကစားသမားတွေကရှိမနေခဲ့တာကိုကျွန်တော်တို့မြင်တွေ့ရလိမ့်မယ်။ဒီလိုချိန်မျိုးမှာအာမတ်လို 1+1 specialist တယောက်ရှိနေခဲ့ရင်ပွဲရဲ့ပုံစံနဲ့ငယ်ပြောင်းလဲသွားနိုင်ပါတယ်။ဒါပေမဲ့အာမတ်ကဒဏ်ရာရနေတဲ့အတွက်ကာရက်အနေနဲ့အခြားရွေးချယ်စရာတစ်ခုကိုစဉ်းစားခဲ့တဲ့တယ်လို့ထင်မိတယ်။ဥပမာရှေ့လက်စီလိုကစားသမားကိုနေရာစောစောထည့်ပြီး right area တွေမှာလှုပ်ရှားခိုင်းနေဆိုရင် UCD ရဲ့ defensive structure ကိုအနေငယ်လှုပ်ရှားစေခဲ့မှာလို့ပြောလို့ရတယ်။ဒါပေမဲ့ United က central combination ကိုပဲဆက်ပြီးကြိုးစားနေခဲ့တယ်။ UCD ကလည်း central combination ကိုပဲစောင့်ပြီးဖြတ်နေခဲ့တယ်။နောက်ဆုံးမှာ United က position ကိုအသာလေးရယူထားပေမဲ့တရက်မရှိတဲ့ position ဖြစ်ပြောင်းလဲသွားခဲ့တာကိုကျွန်တော်မြင်တွေ့ရလိမ့်မယ်။ဒါက UCD နဲ့ပွဲတစ်ပွဲရဲ့ပြဿနာမဟုတ်ပါဘူး။ low block ထိုင်တဲ့အသင်းတွေနဲ့တွေ့တဲ့ချိန်တိုင်းမှာ United မှာပြန်ပေါ်လာတတ်တဲ့အားနည်းချက်တစ်ခုပါ။ central area ကိုပိတ်ခံရတဲ့အခါ wide area ကိုအသုံးမချနိုင်ဘူး။ 1+1 threat တွေမရှိတာကိုတွေ့ခဲ့ရတယ်။ဒီလိုပြဿနာကိုမဖြေရှင်းနိုင်သေးပြီး United ဟာ low block အသင်းတွေနဲ့ရင်ဆိုင်ရတိုင်းဒီလိုပွဲမျိုးတွေထပ်မြင်ရဖို့ရှိနေဦးမှာဖြစ်ပါတယ်။နံပါတ်3ကစားသမားတွေရဲ့အာရုံစူးစိုက်မှုကင်းမဲ့ခြင်းနဲ့ intensity ပြဿနာ။ tactical ဘိုင်းမှာလူထုတ်ပုံတွေ game plan တွေကိုဆွေးနွေးပြီးတဲ့နောက်မှာဒီပွဲမှာပြောဖို့လိုတဲ့နောက်ထပ်ချက်တစ်ခုကတော့ကစားသမားတွေရဲ့ပွဲပေါ်အာရုံစူးစိုက်မှု intensity နဲ့ aggressive ဘိုင်းပဲဖြစ်ပါတယ်။ဘလောက်ပဲရာသီစာပွဲဖြစ်နေပါသေးဘလောက်ပဲ map ဖက်နဲ့မပြေသေးဘူးလို့ပြောဒီလောက်ဒီအာယုံစူးစိုက်မှုကျဆင်းနေတာကတော့လက်ခံဖို့ခက်ခဲပါတယ်အထူးသဖြင့် Premier League လို့စစ်မှာဒီလို individual mistake တွေကပွဲရလက်ကိုတိုက်ရိုက်ပြောင်းလဲနိုင်ပါတယ်UCD က United ထက် tactical အရာပိုကောင်းခဲ့တာမှန်ပေမဲ့ United ဘက်ကလည်းကိုယ်တိုင်အမားတွေပြုလုပ်ပြီးပြိုင်ဘက်ကိုခွင့်ရေးပေးခဲ့တာဖြစ်ပါတယ်UCD ရဲ့ပထမဂိုးကိုပြန်ကြည့်လိုက်ရင် United ခံစစ်ကစားသမားတွေကအာယုံစူးစိုက်မှုလျော့နေကြတာကိုကျွန်တော်တို့မြင်တွေ့ရလိမ့်မယ်ဒီမှာဆိုရင်မကွိုင်းရအနေနဲ့ UCD ရဲ့တောင်းခံပုံစကန်ဘောပြန်ကျလာတဲ့အချိန်မှာစပိတ်ကိုကာကွယ်ရမယ့်သားကိုကစားသမားကိုပြန်ဆွဲထားတဲ့ပုံစံမျိုးဖြစ်နေခဲ့တယ်။ Sub situation တွေမှာအရေးကြီးဆုံးကပထမဘောသာမကပဲစကန်ဘောကိုပါပြင်ဆင်ထားရမှာဖြစ်ပါတယ်။ဒါပေမဲ့ United ကပထမ action ပြီးတာနဲ့အားလုံးရပ်သွားသလိုဖြစ်နေခဲ့တာကိုကျွန်တော်မြင်တွေ့ရလိမ့်မယ်။ UCD player တွေကဆက်ပြီးတော့အာယုံစူးစိုက်မှုပြည့်နဲ့ပြုလုပ်နေခဲ့တာဖြစ်တယ်။ United player တွေကတော့ reaction နောက်ကျနေခဲ့တယ်။ဒီလို movement တွေကပဲအာယုံစူးစိုက်မှုအားနည်းနေတယ်ဆိုတာကိုပြသနေခဲ့တာဖြစ်ပါတယ်။ဒုတိယဂိုးမှာဆိုရင်လည်းပိုပြီးစိုးရင်စရာကောင်းတာက United defensive line တစ်ခုလုံးက offside ဖမ်းမှုကြိုးစားနေတာကိုကျွန်တော်တို့တွေ့ခဲ့ရတယ်။ခံစစ်ကစားသမားအများစုရှေ့ကိုတက်လာတဲ့အချိန်မှာလူရှော့တယောက်တည်းကပဲ line နဲ့မကိုင်ဘဲနောက်မှကျန်နေခဲ့တာကိုကျွန်တော်တို့တွေ့ခဲ့ရတယ်။ offside ဖမ်းတယ်ဆိုတာ defensive အားလုံးတစ်ချိန်နဲ့တက်ရတဲ့ collective action တစ်ခုဖြစ်တယ်။တရားရောက်ကတိုင်ပင်လွဲသွားရင် track တစ်ခုလုံးပျက်စီးသွားတတ်တာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်။ဒီပုံမှာလည်းဒီလိုပုံစံမျိုးအတိအကျဖြစ်ခဲ့တာဖြစ်တယ်။ United ခံစစ် line ကတစ်ဖက်လူရှော့ကတစ်ဖက် communication မရှိနေခဲ့တာမျိုးကိုကျွန်တော်တို့မြင်တွေ့ရလိမ့်။နောက်ဆုံးမှာ UCD ကလွယ်လွယ်ကူကူခွင့်ရသွားခဲ့တာဖြစ်ပါတယ်။ဒီပွဲကိုကြည့်ရင်ကျွန်တော်ခံစားမိရတဲ့တစ်ခုက UCD player တွေကပို့ပြီးတော့နိုင်လိုစိတ်ဖာလောင်မှုရှိနေခဲ့တာကိုကျွန်တော်တို့တွေ့ရလိမ့်မယ်။စကန်ဘောတွေကိုပို့လိုက်တယ်။ pretty ဘောတွေမှာပို့ပြီးတယ်။စပ်ပိတိုင်းမှာပို့ပြီးအာရုံစူးစိုက်တာကိုကျွန်တော်တို့မြင်တွေ့ခဲ့ရတယ်။ United ကတော့ဘောလုံးကိုပို့ကင်ထားနိုင်ပေမဲ့ duel တွေမှာ transition movement တွေမှာ tap ball situation တွေမှာ UCD လောက်အာယုံစူးစိုက်မှုမရှိခဲ့တာကိုကျွန်တော်တို့မြင်တွေ့ခဲ့ရတယ်။ဘောလုံးမှာတက်တွတ်တွေအရေးကြီးသလိုအာယုံစူးစိုက်မှုကလည်းအရေးကြီးတာဖြစ်တယ်။ game plan ကောင်းတစ်ခုကို individual mistake တစ်ခုကဖျက်ဆီးနိုင်သလို game plan မကောင်းတဲ့အသင်းတစ်သင်းကိုလည်း industry ဘိုင်းကကယ်တင်ပေးနိုင်ခဲ့တာကိုကျွန်တော်တို့ပွဲစဉ်အများကြီးမှာမြင်တွေ့ရလိမ့်မယ်။ဒီနေ့ UCD က tactical ဘိုင်းရလည်းပိုကောင်းခဲ့သလို industry ဘိုင်းရလည်းပိုကောင်းခဲ့တယ်။
အာယုံစူးစိုက်မှုပိုင်းမှာလည်းပိုကောင်းခဲ့တာဖြစ်တယ်။ဒါကြောင့်ဒီနေ့အနိုင်ရခဲ့တဲ့တူးသီးဆိုတဲ့ရလက်ကဦးစီးတင်းနဲ့လည်းကန်ကောင်းလို့နိုင်ရခဲ့တာမဟုတ်ပဲပွဲတစ်ပွဲလုံးရဲ့သူတို့ရဲ့အာယုံစူးစိုက်မှုရဲ့အကျိုးဆက်တစ်ခုဖြစ်ခဲ့တာဖြစ်တယ်။ကျွန်တော်မြင်ရဒီပွဲမှာ United ရဲ့ပြဿနာက tactical plan မောင်းနေတာတခုတည်းမဟုတ်ပါဘူး။ပွဲပေါ်ကစားသမားတွေရဲ့ focus communication နဲ့ mentality ပိုင်းတွေပါမိခွန်းထုတ်เสียဖြစ်ခဲ့တဲ့ပွဲတစ်ပွဲဖြစ်ခဲ့ပါတယ်။ United တွေနဲ့နောက်ပွဲတွေမှာဒီလိုအမားတွေကိုချိန်ပြီးပြင်ဆင်ပြီးရလက်ကောင်းယူဖို့လိုအပ်ပါတယ်။ဒါမှလည်းရာသီသိမ်းတဲ့အချိန်မှာ United အနေနဲ့လိုချင်တဲ့ရလက်မျိုးကိုရရှိမှာဖြစ်ပါတယ်။ဒါကတော့ Premier League ပွဲစဉ်1မှာ United ပြင်ဆင်တဲ့အမားတွေနဲ့ဒီလိုအမားတွေကြောင့် Hull City ကိုရှုံးနေခဲ့တာကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်ထပ်လည်း United ပွဲတွေကို analyze ပြုလုပ်ပေးမှာဖြစ်လို့ကျွန်တော်ရဲ့ YouTube channel လေးကို like and subscribe ပြုလုပ်ပေးဖို့တောင်းဆိုပါတယ်။ကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ကြမယ်